انه ما تفيدك الا بيوش ان ابن مسعود رضي الله تعالى عنه قال تابك اجي عبد الله بن مسعود قال تابك فايل تابك تگه اچوم اري تابك اجي ကပြောပြတာကတမန်တော်မြတ်ကမိန်လို့မူတယ်ان الله تعالى قسم بينكم اخلاقكم كما قسم بينكم ارزاقكم الله جميعها အသင်တို့ရဲ့ကြားမှာရိတ်ခါရူစီဒီကိုခွဲဝေပြီးတော့မူပြီးတကယ်ဆိုအကျင့်စာရိတ်တွေကိုလည်းကိုယ်နဲ့ကိုယ်ခွဲပြီးသားရိတ်ခါလည်းခွဲပြီးသားကာရက်တာအကျင့်စရိုက်လည်းခွဲပြီးသားအင်နလ္လာဟ်တလာကတ်ဆမ်ဘိုင်နကွမ်အခလာကကွမ်ကမာကတ်ဆမ်ဘိုင်နကွမ်အာဇာကကွမ်ယီလူမင်ကြပြီးတော့နော်အင်နလ္လာဟ်တလာယူတီဒူနီယာမန်ယူဟစ်ဘူဝမန်လာယူဟစ်ဘူအလ္လာဟ်ရှိမြဟာဒုနီယာကိုလောကတ်လောကီစည်းစိမ်မိမိချစ်တဲ့သူကိုလေးပေးတယ်မချစ်တဲ့သူကိုလည်းပေးအလ္လာဟ်ရှိမြတ်ကဒုနီယာကိုဒုနီယာဆိုတာလောကီစည်းစိမ်ဥမာချမ်းသာရာကျွယ်ဝရာဇဏကုံဥစ္စာကိုလောကီစည်းစိမ်ကိုအလ္လာဟ်ရှိမြတ်ဟာမိမိချစ်တဲ့လူကိုလည်းပေးတယ်မိမိမချစ်တဲ့လူကိုလည်းပေးတော့မယ်ولا يتدي الدين الا من احب تابي ملو ثارنا غورو ဖြင့်မိမိချစ်တဲ့သူကိုမှပဲပြီးတော့မူတယ်သာသနာရေးနဲ့ပတ်သက်ပြီးတော့ယူသေးတာကိုင်းဆိုင်တာအလ္လာဟ်မရဆူလ်မန်သီရာကုရ်အန်မန်အစ္စလာမ်မန်သီရာအဲ့ဒီသာသနာရေးအစ္စလာမ်အရေးကိုတော့အလ္လာဟ်ရှိမြတ်ကမိမိချစ်တဲ့လူကိုမှပဲဒီအရေးတွေပေးတယ်ဒုနီယာကိုတော့ချစ်တဲ့လူကိုလည်းပေးတယ်မချစ်တဲ့လူကိုလည်းပေးတယ်ဆူလူရာကချမ်းသာတိုင်းအလားချစ်တယ်လို့မထင်နဲ့မွေတိုင်းအလားမုန်းတယ်လို့လည်းမထင်နဲ့ဒီလောကီစည်းစိမ်ဟာမှတ်ကြောက်မဟုတ်ဘူးအဲလူတယောက်သာသနာကိုယူသေးတယ်ကိုင်းချိန်နဲ့နမတ်ပတ်တယ်ရူဇာဆောင်နဲ့ဇကာတ်ပေးတယ်ဟာဂျ်လုပ်တယ်ဘယ်သူမှဒုက္ခမပေးဘူးအတတ်နိုင်ဆုံးအကျိုးပြုတယ်ဆိုရင်တော့ဒါအလားချစ်တယ်လို့ဖြစ်ရမယ်ကြားလာကောင်းပါလိလောကကုံသိခာဒနာကုံဥစ္စာကုံပစ္စည်းကုံကိုတော့အလားရှိမြတ်ကချစ်တဲ့လူကိုလည်းပေးတယ်မချစ်တဲ့လူကိုလည်းပေးတယ်သို့သောသာသနာကိုတော့မိမိချစ်တဲ့လူကိုမှပဲပေးတော့မူတယ်ဖမန်အတောအလ္လာဟ်ဒီန်ဖကတ်အဟဘာအချင်းသူအလ္လာဟ်ရှိမြတ်ကဒီန်သာသနာကိုပေးတော်မူအလ္လာဟ်ရှိမြတ်သည်ထိုသူအချစ်ကြည်တော်မူပြီးဖြစ်အားအလ္လာဟ်ချစ်လို့ပေးတာအဲ့ဒါတော့ယုံကြည်လိုက်ကဝလဒီနစီဘီလီတမန်တော်မြတ်ကမင်ကြားပြီငါမုဟမ္မဒ်ဒီမိမိရဲ့အသက်ကိုစိုးပိုင်တော်မူထားသောအလ္လာဟ်မြတ်ဖြစ်အားတိုင်တည်မင်ကြားတော်မူအတမန်တော်မြတ်ကမိမိအသက်ကိုပိုင်ဆိုင်တော်မူသောအလ္လာဟ်ရှင်မြတ်အားတိုင်တည်ပြီးတော့ကစံဆိုပြီးတော့မိမိသေချာနာတော်ဝလဒီနစီဘီလီလာယုစလင်အဗ်ဒွန်ဟတ်တာယုစလမ်ကလ်ဘူဝလီဆာနူလူတယောက်ဟာဘယ်တော့မှမွတ်စလင်မဖြစ်ဘူးတဲ့သူရဲ့စိတ်နှလုံးနဲ့သူရှာမွတ်စလင်မဖြစ်တဲ့မြတ်ကလာပါလို့ဆူလူရာရှာလေးကလည်းမွတ်စလင်ဖြစ်ရမယ်သူမြတ်ဒုက္ခမပေးရရှာကပြောလို့ဟိုးနှလုံးသားကလည်းဒီတိုင်းဖြစ်ရဆူလူရာကအတွင်းရောအပြင်ရောဟိုးနှလုံးသားထဲမှာလည်းအီမန်ရှိရမယ်အဲ့ဒီနှလုံးသားထဲရှိတာကိုဗဇက်ကထုတ်ပြီးတော့ပြောရအတွင်းနဲ့အပြင်ညီရအချို့ကဟာကျွန်တော်မွတ်စလင်ပါဒါပေမဲ့ तू လုံနေတဲ့ तू ပြောနေတဲ့ဗဇက်ကပြောနေအသားလေးက तू တွေ तू ဘာလဲပါပြီးဒုက္ခပေးဒါကြောင့်လူတယောက်ဒီမွတ်စလင်မဖြစ် तू နှလုံးနဲ့ तू ဗဇက်မွတ်မြင်မဖြစ်သမျှကာလပတ်လို့မွတ်စလင်မဖြစ်သမျှကာလပတ်လို့ပုဂ္ဂိုလ်မွတ်စလင်ဖြစ်လို့ तू ရဲ့နှုတ် तू ရဲ့နှလုံးဒါကြောင့်ကျွန်တော်အီမန်ဆိုတဲ့ဥစ္စာဟာيقين بالقلب واقرار باللسان وعمل بالاركان اسلام سورا نلون دا گا یونجی یا مے یونجی دے ٹائی نوک گا ٹھوک پھو ون کھن یا مے ذو یونجی ذو ون کھن دی ٹائی کاے گا میو لے نے کو نے کھن دے نے نماز پا بیا جنو مسلم ما سو بیٹھے ا رے بیو نے بزک گا ما بیو نہ ہو دی بیٹھے ا یونجی درو بزک گا لے ون کھن ဒီနှစ်ခုညီပလားညီညီလို့မရသေးကျွန်တော်မွတ်စလင်ပါကျွန်တော်အလ္လာဟ်ကိုယုံကြည်ပါတယ်ဗဇက်ကလည်းပြောတယ်စိတ်ထဲကရှိတယ်သို့သောနမတ်မဖတ်ဘူးရူဇာမစားဘူးဇကာတ်မပေးဘူးဟတ်မလုပ်ဘူးဆိုရင်လိမ့်တာအဲ့တော့ဒီသုံးခုညီမမွတ်စလင်ပြီးသားတယ်ကြားလား
ဒီအဝရကဘာနဲ့တော့ချုပ်လဲလူတယောက်ဒီမွတ်စလင်မဖြစ်ဘယ်တော့မှပြင်မလဲသူနှုတ်သူနှလုံးမွတ်စလင်ဖြစ်မှာမွတ်စလင်ဖြစ်မယ်တခါအဲ့ဒီမွတ်စလင်ကဘယ်တော့မှပြင်မလဲဆိုရင်ဝလာယူမန်ဟတ်တယာမန်ဂျာရူဘဝိုက်ကဟိုကမွတ်စလင်ပြောတာအဲစကားလေးနှလုံးနဲ့ဗဇတ်မွတ်စလင်မဖြစ်သမျှကာလပတ်လုံးထိုးသူဒီမွတ်စလင်ဟုတ်တခါမုအ်မင်လားမွတ်စလင်ရဲ့စကားလုံးရဲ့အနေအဓိပ္ပာယ်တွ
ယ်တော့မှတကယ်နာခံတဲ့မွတ်စလင်ဖြစ်မလဲဆိုစိတ်ကလည်းနာခံပါနှလုံးဗဇက်ကလည်းအဲ့ဒီနာခံပါတယ်ဆိုတဲ့အတိုင်းအလ္လာဟ်မင်းကိုနာခံပါအဲ့ဒီကြောင့်မှမွတ်စလင်နာခံသူဖြစ်မယ်ရှင်းစစ်ဝလာယူမင်ဟတ်တယမန်ဂျာရူဘဝိကာအီမန်ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ထဲမှာသူတပါးအားစိတ်ချယုံကြည်စေတဲ့အဓိပ္ပာယ်ပါအီမန်ရဲ့အဓိပ္ပာယ်ယုံကြည်ခြင်းอีมานရဲ့အဓိပ္ပာယ်သူတပါးအားယုံကြည်စိတ်ချစေခြင်းကျွန်တော်อีมานอยู่ပါသည်ဆိုတဲ့အဓိပ္ပာယ်ကဥပါယေစိတ်ချကျွန်တော်ဘယ်ကခင်ဗျဘာမှအန္တရာယ်မရှိဘူးမူမင်ရဲ့အဓိပ္ပာယ်တကွာယုံကြည်သူနောက်အဓိပ္ပာယ်တကွာယုံကြည်စိတ်ချစေသူကျွန်တော်ဘယ်ကခင်ဗျဘယ်အန္တရာယ်မရှိမဖြစ်စိတ်ချအဲ့ဒီအဓိပ္ပာယ်နဲ့လုံးဝအဓိပ္ပာယ်ကိုတမန်တော်မြတ်ကထောက်ပြီးတော့ဝလာယူမင်လူတယောက်ဒီမူမင်မဖြစ်ဟတ်တယမန်ဂျာရူဘဝိကာသူရဲ့အိမ်နီးနားဒီသူဤအန္တရယ်မှစိတ်မချရသမျှကာလပတ်လုံးအိမ်နီးနားဒုက္ခပေးတဲ့လူကမုံမြင်မဟုတ်ဘူးဘာလို့မုံမြင်ဆိုတဲ့စိတ်လုံးကကိုချမ်းသာစိတ်ချယုံကြည်စေသူငါ့ကိုမင်းမကြောက်နဲ့မစိုးရိမ်နဲ့ငါမုံမြင်ငါဒုက္ခပေးတဲ့ကောင်မုံမြင်တဲ့ဘက်ကိုယုံကြည်စိတ်ချစေသူအဲ့ဒါကြောင့်မလို့ကြွားရလာတဲ့မွတ်စလင်အမျိုးသားအပေါင်းတို့ခင်ဗျာကျွန်တော်တို့တကယ်မွတ်စလင်တွေပါကျွန်တော်တို့တွေကမုအ်မင်တွေပါမွတ်စလင်ဆိုတဲ့စလုံးကအမိန့်နာခံတာဘုသူ့အမိန့်အလ္လာဟ်အမိန့်ရာဆူလ်အမိန့်မုအ်မင်ဆိုတဲ့တွေကယုံကြည်သူမုအ်မင်တဲ့တွေကသူတပါးအားစိတ်ချယုံကြည်သူပေါ့ပွားညင်ကြီးတခုလုံးကိုဟေးငါပေါ့ပွားညင်မှရှိတယ်ငါအင်သားတွေငါဆွေမျိုးတွေငါသားချင်းတွေငါရောင်းရင်းတွေငါအမျိုးသားတွေငါနဲ့ပတ်သက်စိတ်ချငါမင်းတို့ဒုက္ခမပေးဘူးအဲ့ဒါကြောင့်တမန်တော်မြတ်ကဟစ်ဂျ်တူလ်ဝဒါမှာမနေ့တည်းကထည့်ပြောလိုက်သေးတယ်ဒီနေ့ဟာဘာနေ့လဲဒီလဟာဘာလလဲဒီမျိုးဟာဘာမျိုးလဲကူရ်ဘာနီနေ့ပြည့်ရသားနေ့ဇီလ်ဟဇ်လအတန်ပြည့်ရသားနေ့မက္ကာမြို့တော်မှာပရိသတ်ကြီးတစ်ခုလုံးတသိန်းလုံးကသိပါလိမ့်မယ်တမန်တော်မြတ်ကစကားကိုလေးနဲ့စီခြင်းတော့စကားပရိရဲ့ဆေးပြီးတော့အိုပရိသတ်ပေါင်းတို့ဒီနေ့ဟာဘာနေ့တော်ဒီလဟာဘာလတော်ဒီမျိုးတော်ဟာဘာမျိုးတော်မေပြီးတဲ့နာမှာဒီနေ့ဇီလ်ဟဇ်လာဆေးရက်ဒီဟာဇီလ်ဟဇ်လာဒီနေ့ဟာဆေးရက်အီဒူလ်နာဟ်ကူရ်ဘာနီနေ့ဒီမျိုးဟာပက်ကာမျိုးဒီမျိုးဒီလဒီနေ့မြင့်မြတ်တယ်လေးစားလို့မှတ်ထားမွတ်စလင်တွေပေါ်မှာမွတ်စလင်တွေရဲ့အသက်သွေးသိတ်ခါကိယာမတ်တဲ့ဟာရမ်ဆူလူရာကမွတ်စလင်ရဲ့အသက်မတတ်စကားသိခမချစကားသူဥစ္စာပစ္စည်းမတရားမယူစကားအဲ့ဒါမှမူမင်ဖြစ်တော့ဘောလာတယ်ဟာအန်အဘီဟူရရာအန်ရာဆူလ္လာဟ်ဆလ္လာလ္လာဟီဝဆလမ်ကာလ်အလ်မူမင်မာလဖ်ဝလာခိုင်ရဖီမန်လာယလဖ်ဝလာယူလဖ်နဗဝါတခင်ဂျေဇူရောရှင်ကသူနောက်လိုက်တပည့်သားတွေကိုဘလောက်များအဟုန်တင်သွားတော့မူခဲ့လဲဆိုမွတ်စလင်ဆိုတာဟာမာလဖ်ချစ်စရာอุลฟัตกะลาอัลมุอ์มินุมะละชิสยาทานะลีเบกะจีจีชิสยายอราชิสยาณีราชิสยาเสสันนาชิสยาปองตินนาเสสยาอปิอุชิสยาโอ้ตะโกลงชิสยาดังนั้นมอลานะอัชรอฟอะลีทานวยะดามุสลิมเนี่ยปัดเสร็จแล้วอะลุมดันสลาปะเดยีซาลีตุมุกุซะนีลีโหมันทาองบีดอกทอกจีဘယ်ဘက်ကကြည်ကြည်မလှဘူးလားကိုချစ်ကြယူထားတဲ့ကိုဇနီးကိုချစ်သူလေးကိုကြည်ဇပင်လေးကြည်လှကိုလုံးကိုတဲ့ကြည်လှအဝစ်စားလေးရလည်းလှစင်ထားတာလေးရလှအဲ့ဒါဖာစီလူတို့ကဆိုထားတယ်ဗဇက်ဖျားတယ်မေ့တယ်ဘယ်လိုကြည်ကြည်ရှေ့ကကြည်နောက်ကကြည်အလှကြီးရဲ့ဇီဖာလ်ကတာဘကဒမ်
har kujaki mi nagaram amma etwel hadire mean zi fark ta paqadam har kujaki mi nagaram chuno yiza li ko ho gao ga ni che thi ji she ga ji naw ga ji bet song ga ji karishma da mani dil mi kashat ki ja in ja ni ya rai ga kho ni de le phai ni ni ya li ya la de ku ni ya li ya la de u a go a la ji be ero muslim zura al muslimu ma'lam she se ali be be ka ji ji che ya che se a ji nyu se a myet nu se a pyo ra su ra ni ra thai na set san na be ni ya ji ji che se a ji be al mu'minu ma'lam muslim di che se a wala khair fi man la ya'laf wala yu'laf ludia turba ye turba le machi turba ye achi le makhan ya yin di kaun ha la khair account zero shi kisaga we twae au man na jo mi di re di yi twae ha chin lo the ma sait tong lu ni ba phi le muslim su yam phi saka mya phwe ri jin ta no su bian phi sia mi kaun si yin a the le jin cha shi na du chin lo a yi a phi tu a me ho ku nya ni bian twa ta mi yin yan phi ko a ma sha na du yani le dai phi taman do mya main ja ro mu la al mu'minu ma'laf muslima chi sia la khaira fi man la ya'laf wa la turba le ko ma chi turba le chi da le ko la ma khan ya bu ashik le bu ma ashik le bu turba le tu mya ma chi turba le tu ma chi yin le la khair din the ma kaung na da zai ma chi ro da jaw chi nai ja ba si ko ga chi yin ko le bian chi da ma mit da قال قال رسول الله صلى الله عليه وسلم من قضى لأحد من أمتي حاجة يريد أن يسره بها فقد سرني ميدو مسونا أمة تاريخا لودو أوديا ما لوني نت كيسا لديكو بي بي زون سنوية بيلاين أمة لوديا ما أمة جازا تشيبو سامشيو ตมุงวยลิงาจะลูนี่เดตุรีมุลุชิอินนี่วิภูษาโบปะซูลิตะกวินทะมิงลิตะเทซะดิพิตะคูกูลิลูนี่เอริอโลลีกูลูเตาะกะผีไปไล่ดิผีไปไล่ดิซีรนากะแลเอริลูวันตาบาซีโดสุเรผู่เซนละเรซีรนานเนหางาชิลูงาเปยเรจวาบูวาบูกงอยู่บูมะหุผู่เซนละเรซีรนานเนอ๋อฮูลูมาดีลูอินลิตะคูชิดิ ที่ดูว่าตั้วบาสิรอสุดแล้วก้าวเมลละเรสีรณาเนี่ยไอ้อลุลิงง้าอุมาตาเรดุขะเตียวกูลุกไปไล่เองเนี่ยฟะกัดซะรณีกูลูริมก้าวง้าอยู่วันตาเสร็จลุกง้าแล้วว่างง้าอุมาตาเดียวเนี่ยทุกข์กูเผชิญไปไล่กูทุกข์ก็ได้จีนะบ่วันตาบ่ง้าแล้วว่างล่ะสักเนี่ย มันน่ะอัชรัฟอะลีทามีตะคินซีเยยได้ฮอริจันเนมาออกบาระตะมันตะเมียฮายาตุนนบีลุงวะกวนโนอนิสัยเอาจังมาจุนโนซามันลูดีตีทวาซุดูตะมันโนอะตีซุงโนมูจีมูมะฮุบตะมันตะเมียมาฮายาตุนนบีอะเตตะนีตะโพชินิ เอราจะมุลละตะมันโดเมกวนโลอนิสัยยောက်โดมูปีตีนอกตะมันโดเมยะจันเกเคเรจุนรุเยมิเกเมยะผิดจะกงด้วยมุซูมาเมยะผิดจะเลยตะมันโดเมยะจินอารอเมยะนอกถ้าไอ้เนาะมุปิยะตะมันโดเมยะตะตุทีชาชิจุนรุชินยิมิรอมุนะเมชินยิตะนิวเนรอชินยิวเนมะกะปุอุมมะบารีปิยอราซูราลุถะไกนารีตะมันโดเมยะอะกงอติยะ คิสกานะเปียวฟูเนเปียวลาเตเล็กซ์เนเปียวลาวานเนสเนเปียวลาบิวตะนีนี่ตะบุบิเอริกะมาตะมันโดเมฮาวันตาเสียอาจารย์จังเลยวันตาโดเมวันเนเสียอาจารย์จังเลยวันเนโดเมทูนีจูสะกะเนี่ยนะบัวตะเกงจีซูโรชิเมราจวรเนี่ยกะบาบาอาดัมเนตุยเลยญาเนเปจโนมะมั่มมิญาเปจีเลยเดกะพะกะนีอาดัมมาเปียวเน เบเบจิเลเดกะแม่เมตอเปเนญาอติจะมะมั่มมิหรอบาจ่องเปียวหนู
ဘာကြောင့်မဲလို့ဆိုတော့ဒါအကုန်သူသားတွေဒီကောင်ညာဘက်ကကောင်လူပေါင်းနေဒီကောင်ညာမနဲ့ရူဇာနဲ့အရှင်စကငါသားသမီးကရမတဲ့အကုန်သူသားသမီးတွေဒီပေါ့သူကဟုတ်ဖခင်ဦးကဘာဦးဖခင်ကြီးကိုဆိုတော့သားကောင်သမီးကောင်တွေမြင်လိုက်ရင်ဝမ်းသာတယ်ဘယ်ဘက်ကြည့်လိုက်ကြတော့သားစုသမီးစုသားမိုက်သမီးမိုက်တွေမြင်လိုက်ကြတော့ပြင်တာမဲမဲအဲ့ဒါမြင်လာတဲ့ကြောင့်လို့အဲ့ဒီတိုင်းပဲမော်ရနာအရှရဖ်အလီထာနီသခင်ကြီးစီရင်ရေးသားတော်မူအပ်သောဟောဒီမဝါအစ်စေအရှရဖီယာတန်နေမှာကိုပါတယ်တမန်တော်မြတ်တနည်းတပုတ်ပြီးတယ်အဲ့ဒါကြောင့်တမန်တော်မြတ်ကပြောတာငါဥမာသားတွေကလူတယောက်ရဲ့လူအင်ဆန္ဒကိုဖြစ်ပါလိုက်ဖြစ်ပါတဲ့စေနာလေဟူလူဝါသာပါစီတော့ဆိုတဲ့တကူဒီသောမွန်မြတ်လေစေနာနဲ့ဖြစ်လိုက်ရင်းနေထူထူဝါသာတယ်ငါလည်းဝါသာတယ်ဝမန်ဆရနီဖကတ်ဆရလောငါ့ကိုဝမ်းသာစေတာအလ္လာဟ်ကိုဝမ်းသာစေတာပဲအဲတက်သွားပြီငါ့ကိုမသားတဲ့ကဒုက္ခတွေတူတူတယောက်ရဲ့အလူလူအင်လေးကိုဖြည့်လိုက်ရင်ထူထူဝမ်းသာကြီးထူထူဝမ်းသာရင်ငါဝမ်းသာကြီးငါဝမ်းသာရင်အလ္လာဟ်ရှင်မြတ်လည်းဝမ်းသာတော့အလ္လာဟ်ဝမ်းသာတဲ့နောက်တော့လက်ဒီဘာလို့သေးလဲဝမန်ဆရအလ္လာဟ်အဒခလဟူလ်ဂျန္နာအလ္လာဟ်ဝမ်းသာတဲ့နောက်ဂျန္နတ်တော့ရဇာဘောဥပါယဘာလို့သေးလဲလူသေးလားကြီးစရာလေးတစ်ခုပြောခြေတုံးကရှင်မင်းနေခက်ကမွတ်စလင်ဘေးနေခက်ကမိမတွေများများယူရတာဟုတ်ကျော်ကျော်ထားလာဆွေကြီးမျိုးကြီးတွေပေါ့ကြိုက်ရသူတို့ကတော့ကောက်ရတာအဲ့ဒီထဲမှာဘရင်နာမည်လည်းမမှတ်ဘူးအဲ့ဒီမိကလေးနာမည်လည်းပါဇက်ဖျားတယ်မိအဲ့ဒီကောင်မလေးတယောက်လည်းခက်မဲမဲလေးခက်ညူညူလေးတယောက်လည်းဘရင်ကကောက်တာအဲ့တော့ဘရင်ဘာကောင်လဲဘရင်မိမတွေဘာပြောလဲမိဖုရားရေဒါကအကုန်ကျန်တဲ့မိဖုရားတွေကတော့ဖြူဖြူကိုွေးချောချောလှလှဒီကလမကြားရင်လားပါဘယင်ကလည်းသူ့မှာသူချစ်တာအလေဆိုတော့ကျန်တဲ့မိဖုရားတွေကမကျင်တတ်တော့အခုအချင်းချင်းလက်တည့်ရတာဒါပေမဲ့ဒီဒီအနဲ့မှနဲ့ပတ်သက်လာရင်တော့သူ့ဘယင်ကလည်းယူးမြနေတာမသိဘူးဗျာဒီလောက်ချောချောလှလှဒီကွေးတွေတော့မချစ်ပဲနဲ့ဟိုအနဲ့မှနဲ့ပဲကလမနဲ့ပဲအမလီသူ့များအေးဆိုတော့တည့်ရကြတော့ကောင်းပြီဘယင်ကအကြောင်းသိပြမယ်တည့်ရကြတော့ရာဇာပြီဝင်နေဘာခေါ်လဲနောင်ဝင်နေခေါ်လားမသိပါဘူးဟုတ်လားရာဇပလီခင်းနေပေါ့လားညီလာကဝင်ပြီဆိုတော့ညီလာကကျင့်ပါအဲ့ဒီခါကျတော့ဘယင်မိမကကဲမူကြီးမာယာသင်္နာပတိပေါင်းသူမြောက်တော်ကြီးငယ်ပေါင်းသူတောင်နှမ်းမြောက်နှမ်းအရှင်နှမ်းအထက်နှမ်းအခုယနေ့ဘယင်မိမငါဘယင်မိမအလုံးတန်ဟာဒီကနှလုံးပျော်မြူးတော့ငါမြောက်တော်များငါမူကြီးမာယာများတောင်းကြီးရတောင်းကြဘယင်မင်းမြတ်ဒီနေ့ချင်းမြင်တော့ဦးမဲဘယင်ကရင်ဖွင့်ပြီတော့တောင်းရာဒူတောင်းမလားစိန်တောင်းမလားရွှေတောင်းမလားငွေတောင်းမလားကလဘဲတောင်းမလားညာဒီဝပြေးဘူးတောင်းကြီးနာတောင်းဆိုတော့မလားပါအမှန်ပါမှန်ပါဗျာမှန်ပါအမှန်ပါတောင်းကြီးနာတောင်းဟာငါဘယင်မင်းမြတ်ဒီနေ့ပြေးမယ်ရင်ဖွင့်ပြောတာအာကဲမိဖုရားတောင်းစားဆိုဟာဟိုကစိန်ပရက်တောင်းနေမိမနဲ့ဟာရွှေဘလောက်တောင်းရာခင်းတောင်းလေတောင်းတောင်းအဲဒီပဲအမတ်ဒီပဲကြတော့ရှင်တူတောင်းကျွန်တော်ကဝင်ကြီးချုပ်ဖြစ်ပြရစေဟာကျွန်တော်ကအတွင်မှုချုပ်ဖြစ်ပြရစေကျွန်တော်ကဥက္ကဋ္ဌဖြစ်ပြရစေပေါ့ကွာခေစကန်းနဲ့ပြောအကုန်တောင်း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 ပြီးပြီဆိုတဲ့ခါကျတော့ကွန်းအနဲ့မှခွာရတယ်ကာမလီခွာရကဲမင်းကတော့ဘာတောင်းမလဲသူကအသာလေးဘာမှမတောင်းမင်းနဲ့ဘယင်းရဲ့ကြောလေးလက်နဲ့ပူလိုက်တယ်ဘယင်းမင်းမြရရင်တော်ပါပြီဟာဘယင်းကြီးရသွားတယ်တော့တော့ဘာလို့သေးလို့သူကလည်းအာလူရထူတောင်းနေတာဟဲ့ငါဘယင်းကိုပိုက်ထားပြီပြီးပေါ့အဲ့ဒါတော့ဟဒီဆိုရရှိမန်ကာနလလိုင်ကာနလလဟူလာအကျဉ်းသူဒီအလ္လာဟ်ကိုပုံအားအလ္လာဟ်ကလည်းသူ့ပုံအားလိုက်ပြီဆိုအလ္လာဟ်ရတာတော့ဘယ်သူလို့သေးတော့အလ္လာဟ်ကိုရိုလိုက်ပျော်သွားပြီဆိုတော့လှတည်ကျွန်တော်စက်ကူစက်ကလေးနဲ့ဘာကဘာဘာကတင်ကြရအကုန်ရပြီဒီကောင်မအလ္လာဟ်ပိုင်နေတော့ဘာလို့သေးတချို့ကတင်စားပြောတယ်မြားကဥမာကျွန်တော်ရံသူကြီးဆိုကျွန်တော်ရှင်မြားတွေထွက်ထွက်ပြေးလို့မလုပ်ဘူးတော့ကတ်တာအန်ဒီပဲကလာအဲ့ဒီနဲ့ကတ်တာဒီအောက်ရောက်နေတော့ညကရှေ့ကတည်းကထွက်နေတာဒီကအသာအနာတော့မရှိဘူးလားညပြစ်တဲ့လူကိုပိုက်ရင်ဘာအနေရှိသေးလဲအဲ့ဒါကြောင့်မြစ်တာသည်အနုမြူဘုံပေါင်းသိမ့်သန်းကုတည်တဲ့
တကဘာလုံးကိုဖြုတ်ချလိုက်တဲ့အနုမြဘုံကြီးကိုမြစ်တယ်ကလည်းဆွဲထားလိုက်ဘူးလူချဘူးအဲ့ဒါကြောင့်တဘဝတကင်းကျေးဇူးတော်ရှင်တမန်တော်မြတ်မုဟမ္မဒ်ဆလ္လာလ္လာဟူအလัยဟိဝဆလမ်ကငါ့အွမ်မတ်သားတွေကလူနေတဲ့လူအင်းဆန္ဒလူနေတဲ့ကြောက်ကြနေရတဲ့လူပြောပြဒုက္ခကိုအလိုဖြည့်ပြီးဖြည့်ရတဲ့စေနာလေးကခုလူဝမ်းသာစေဘူးဩသူ့မှာဒီဒုက္ခလေးဖြစ်တယ်ဒီဒုက္ခလေးငါဖယ်ပေးလိုက်တော့သူဝမ်းသာတော်တော့မှာပဲဆိုတော့စေနာနဲ့ဖြည့်ပြီးနဲ့သူတူလဲဝမ်းသာအငါလဲဝမ်းသာငါဝမ်းသာရင်အလားလဲဝမ်းသာအလားရှိမြဝမ်းသာရင်ဂျန္နတ်ပဲဝအန်ကာလာကာလာရာဆူလ္လာဆလ္လာလ္လာဟ်မန်အဂါဇမလ်ဟူဖန်ကတဘ်လ္လာဟ်73 مغفره လူတယောက်ကအစောကားခံနေရအနှိမ့်ဆက်ခံနေရထိုင်ပြီးရလာရလာကဲတော်မူပါကဲတော်မူပါဆိုပြီးတွတ်တွတ်သူတို့ဘာရဲ့အစောကားခံနေရတဲ့အတွက်အလတ်နဲ့လက်မြောင်းပြီးတော့ဆူတောင်းနေတယ်လူတယောက်ကိုအကျဉ်သူတယောက်ဒီကုညီအတကယ်တော့ကဖြစ်လေးဘက်ကိုပြစ်စာရမဲမဲတောက်ရမဲမဲနေရမဲမဲအဲ့ဒီထဲမှာသူဦးကြောက်ကလည်းပါနာပိရဲ့အဲ့ထွက်ပေါ်ဒီနာကဟုတ်လားနေစရာမရှိထိုင်စရာမရှိစားစရာမရှိဖြစ်နေတဲ့လူအကျဉ်သူတယောက်ဒီကုညီအားကတဘ်အလ္လာဟု73မဂ်ဖီရာအဲ့ဒီလူပဲအလ္လာဟ်ရှိမြတ်က90နဲ့သုံးခုသောမဂ်ဖီရာချမ်းသာကိုပြောမှုမယ်ဘယ်လောက်ပေးလဲ90နဲ့သုံးဟုတ်လား73မဂ်ဖီရာလူငယ်ချမ်းသာကိုဘယ်လောက်ပေးလဲ90နဲ့သူအဲ့ဒီ90နဲ့သုံးနဲ့တခုလေးကိုထုတ်ပြရတယ်ဝိုင်းဒတုန်ဖီဟာဆလာဟ်အမရီကုလ်အဲ့ဒီတဲ့ကတခုကြီးသောမဂ်ဖီရာချမ်းသာကိုရရင်လေအဲ့ဒီလူရဲ့ကိစ္စကအကုန်ပြည့်လေပြီ93နဲ့တခုတည်းနဲ့သူ့ကိစ္စအကုန်ပြည့်လေတော့ဆလာဟ်အမရီကုလ်အဲ့ဒီလူရဲ့လောကီရေလောကုတ္တရာရေသာသနာရေအရေးအကုန်ကိစ္စအဲ့ဒီမဂ်ဖီရာတခုနဲ့ပြီရတာလည်းတခုမဟုတ်ဘူးနော်ဘယ်လောက်လဲ93တော့ကြာနေသေးလဲ90နဲ့နှစ်ခုကြာနေတယ် with sintan wa sab'un lahu darajatun yawm al-qiyamah အဲနောက်90နဲ့ကြာနေ90နဲ့ကွာကယ်မနီဦးအစင်းနေမြင်သွားတယ်တခုပြီးတော့မဂ်ဖီရာနဲ့တောင်းလုံးလောက်တယ်